ยาเยดีเนี่ยตื่นเทมาซาบิโร manifest ขึ้นมาได้คําตื่นออมเงินเนี่ย I'm stopping ไปขึ้นมาโดมะยัดตัดไหนเนี่ยออมเงินกုံးบ่มาหมดกูฉินเตยชอบตัวนี่แหละฉินเตยหมดฉินเตยงัดเป็ดนี่แหละฉินเตยไฟสาနေတဲ့ချင်းတွေဖိုက်စာနေတဲ့ချင်းတွေကိုဘာလို့လိုက်ဆိုတွင်းထဲမှာနပန်းလုံးတာချင်းတွေရှုံသွားတယ်တတ်ပါလေတတ်တာမှ तू မဟုတ်ဘူးဖရာသခင်ရဲ့ dimension ဖြစ်တဲ့ဖရာရဲ့ DNA က तू ထဲကနေ manifest ဖြစ်လာတင်းတိလာ Shadrach Meshach Abednego ကဝင်ကြီးတွေဖြစ်ဒါပေမဲ့ဒီမျိုးဝင်တွေဝင်ကြီးတွေကဘာဖြစ်တော့လဲဆိုလို့ရှိရင်ဖရာသခင်ရဲ့ minister တွေသူတို့ဟာနေပုတ်ကနေစာရဲ့ရုပ်တုကိုဥညွတ်လို့ပြသူလုံးဝဥမညွတ်သူတို့ကအင်းဝင်ကလေးနဲ့ပတ်သက်ရင်လုံးဝစိတ်အားကြီးတယ်ဒီပုဂ္ဂိုလ်၃ယောက်ကိုမီးအိုင်ထဲကိုချမယ်လို့ပြောတယ်။ခုနစမျက်နှာတဲ့မီး။ဒီမီးအိုင်ထဲကိုချမယ်လို့ပြောတဲ့အချိန်မှာဒီ၃ယောက်ကသွားဖို့အစံတက်တယ်။ဘာဖြစ်လို့လဲ။ဒီ၃ယောက်ကိုတမန်ကျမ်းစာကဒီလိုပြောတယ်။မိမိတမန်တို့ကိုလေခဲ့သူ၎င်းနဲ့။အထိပ္ပယ်ကကောင်းတဲ့တမန်တွေကလေဖြစ်တယ်။အမမိမိရဲ့အစေပါတွေကိုမီးရှံခဲ့သူ၎င်း။ကျွန်တော်တို့ရဲ့ဘုရားသခင်ကလောင်တော်မီး consuming fire ဖြစ်တယ်။